Amaru pneumonia got at the chin to do Malopita Jabi Bono, Sura Kajaramaniale, to the Covid Gala, but the same about Shire, Bolunga, the Nina, two Mutane, two Muta, Kunaji, Tara Shire, Somala, so we mapped the same at Dikala, the right sign up, Bono, Luria Mida, Yan Kaumare, Tanaja, Tame, Piame, Ludam Mure, Coco, the Songsi, Muri, Mialarebo, so Luria, Ninuan, a yard in a positive material of a negative to Mialarebo Wama, a chain Kona, Kono, Kamati, which I'm prepared as Yamian. So Kaja Amarua, Ludis, มิตรเลยโหมีมงก็ไม่ล่ะดาชื่อจิบาล่ะตะกะบาลงบลาเปาะเสียก้ามละตายามละเลยสรุปอาจารย์บ่มิตรติอาจารย์ยีท่าได้ทะชินเลยบ่ดิกาละเนี่ยก็ใกล้ญีอ่ะบ่เนาะฮะๆโอเคเอ้อแล้วမျိုးซะใส่ไม่ก้ามผิดไปแล้ววันเนี่ยเปาะจะตั้งเนี่ยท่าบ่รู้เลยสรุปดิแกลูเนี่ยผิดๆนี่อย่ามีมงโทษป่ะตะโหลเว้ยโหบ่ไปโลโกเจ๋มไม่สาเว้ยเนี่ยมิตรเนี่ยดิค้างบ้ามาเลยทุกข์ยากเนี่ยหลูตื้นน่ะเถอะบ่รู้อึนต้นฉมาเลยบ
ဆိုတော့ရှိတဲ့နေအနည်းတော့မြူမုံတမရလာတာရှိကြည့်ကဘာကြီးအေးချမ်းမယ်ဆိုတဲ့သဘောပေါ့ဆိုတော့လေဟုတ်ဟုတ်အေးအမကလည်းများသောအပြင်မအဲ့လိုပေါ့ဒီအခုခေတ်ကာလမှာတော့အမကာဗဆောင်းလေးတွေပြန်ဆိုပစ်တယ်ပြီးရဲ့ခါကြတော့အဲ့လိုမျိုးပေါ့ဘဝကိုခွန်အားပေးတဲ့သင်းမျိုးပဲမဆိုပစ်တာများတော့တယ်အချစ်သင်းထက်စားလို့ရှိရင်လေအဲ့လိုမျိုးလေးတွေဆိုအမတို့တက်ရွယ်ရလဲလူလက်ပိုင်းရောက်လာပြီဆိုတဲ့ခါကြတော့ဟိုလူငယ်တွေအတွက်ကသင်းတွေကရွေးချယ်ချယ် choice အရင်များလာတယ်လေဆိုတဲ့ခါကြအမတို့လူလက်တန်းစားအရွယ်တွေအဲ့လိုအသက်ဟိုဘယ်လိုပြောမလဲအသက်အရွယ်30ဝန်းကျင်တန်းနေကြတဲ့ခါကြတည်ငြိမ်လာတဲ့တည်ငြိမ်စားပြူလာတဲ့ချိန်ဆိုတော့အေးအေးဆေးဆေးနဲ့ဘဝရတနာအကြောင်းတွေပပပပနဲ့ခွန်အားပြည့်စုံမဲ့အကြောင်းတွေပုံနာထားပြတယ်လို့မတော့ထင်တယ်အသေးကွဲတာတွေထပ်စားရင်လေဆိုတော့အဲ့လိုမျိုးပေါ့သူတို့ကိုမျှတွေးပြီးတော့ပဲလှုပ်ဖြစ်တာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ညီမရေးလဲရေးပြစ်တယ်ပြီးတော့ရေးပြစ်တဲ့လူတွေကလည်းအမအသက်အရွယ်ပိုင်းနဲ့ဆိုင်တဲ့ပရိသတ်တွေအတွက်ပဲဥတီပြီးရေးပြစ်ကြတဲ့ခါကြလူငယ်ရောလူကြီးရောဒီလိုအတွေ့အကြုံအတွေ့ခေါ်ကြလိုအပ်တယ်လीနော်ဟုတ်ဟုတ်